남자 대봐 그대티나 이맘야 대 그나그나는 장리배 심마면단 민위단뒤 간살로야도 맨나야미로 신컹지야난뒤 신컹지야미 시계 니들이 때문에 ကြောင်းပါတဲ့ဟိုလူဒီလူစီကချက်ချက်တောင်စားမှာရက်လေးရလို့နင့်ကြောင်းကြရင်ရင်တွေလက်လက်ပျော်စရာတွေလုံးဝနဲလာနင့်နဲ့ပြက်ခဲ့ပြီးနောက်ရက်ဆက်ဒီလွမ်းတွေငါကိုတတ်နေတယ်ငါနင့်စီဖုန်းတွေဆက်ချင်လက်မလုံနဲ့မိဆန်ဒီနင့်ဒီလောက်ထိရှက်တယ်မမဲနဲ့ငါတိတ်လည်းမရှိတော့ဘူးဖွာလန်ကျဲလို့အဲ့နေခဲ့တယ်လိုဖီလင်ထိတ်ခဲ့လက်နဲ့အိုက်တဲ့ရန်ကိုပြီးတင်ခဲ့အကယ်ဒမီစုဖြစ
ချင်လောက်အောင်မုန်းနေငါနေကမုန်းမပေါ့ခုတိမေလို့မမရတာကိုငါနေကမုန်းမပေါ့ခုတိချစ်လို့မမဝတာကိုငါနေကမုန်းမပေါ့လောင်းသားကတောင်းတာသေးတာမုန်းငါနေကမုန်းမပေါ့ငါကဘာတစ်ချက်မှမတွေးတာမုန်းရေခဲရိုက်ထားတယ်နင်းနဲ့ထားနေအိဆက်ဆက်ပြောင်းနောင်ကြနဲ့ထောင်ကြခဲ့ငါဖြစ်ကဆိုးရမ်းကြောင်သွားတယ်ချောက်ချပွဲမင်းအတားတို့ရှောက်ရှားခွေမြင်ခွင်းတဲ့ဘတော်မပေါ့လာဖို့那样精明白的天下嘞那看